2025ရွေးကောက်ပွဲနှီးကပ်လာတဲ့ကာလမှာဖြစ်ပေါ်လာနိုင်တဲ့နိုင်ငံရေးအခြေအနေတွေကိုမြန်မာနိုင်ငံရဲတပ်ဖွဲ့မီဒီယာနဲ့အရက်ဖက်လူဖွဲ့အစည်းတွေကပူးပေါင်းဖြည့်ရှင်းနိုင်ဖို့အလို့ယုံဆွေးနွေးပွဲတစ်ခုကျင်းပခဲ့ပါတယ်။ဒီသတင်းကိုတော့ခိုင်ပန်းနုကပေးပို့ထားတာပါရှင်။လာမယ့်2025ခုနှစ်နိုဝင်ဘာလထဲမှာကျင်းပမယ်ရွေးကောက်ပွဲကာလနှီးကပ်လာရင်ဖြစ်ပေါ်လာနိုင်တဲ့နိုင်ငံရေးပြည်ပခန့်တွေကောလာဟာလာတွေမငင်းတက်မှုတွေကိုမြန်မာနိုင်ငံရဲတပ်ဖွဲ့မီဒီယာနဲ့အရက်ဖက်လူဖွဲ့စည်းတွေကအတူလက်တွဲဖြည့်ရှင်နိုင်မှုအတွက် EU ကဦးဆောင်တဲ့အလို့ယုံဆွေးနွေးပွဲတစ်ခုကိုရန်ကုန်မြို့ Summit Bellevue Hotel မှာဇူလိုင်လ22ရက်နေ့ကနေ23ရက်ထိနှစ်ရက်တာပြုလုပ်ကျင်းပခဲ့ပါတယ်ဒီအလို့ယုံဆွေးနွေးပွဲကျင်းပရတာနဲ့ပတ်သက်ပြီးတာဝန်ရှိသူတို့ကအခုလိုပြောပါတယ်နော်အခုတစ်ချိန်ကတော့ဒါဒီဒီ၃ဖွဲ့စလုံးပေါ့နော်ရဲတပ်ဖွဲ့ရဲ့အရက်ဖက်အဖွဲ့စည်းရဲ့မီဒီယာရဲ့အတူတူကထိုင်ပြီးတော့မှဒါရှိရှောက်เนาะဒီ3ဖွဲ့ကဘယ်လိုမျိုးဆက်ပြီးအလုပ်လုပ်ကြမလဲဘယ်လိုညှိနှိုင်းတိုင်ပင်ကြမလဲเนาะနောက်အထူးသဖြင့်အခုရွေးကောက်ပွဲနီးလာပြီကာလဆိုတော့ဒီကာလမှာဒီလိုမငြိမ်မသက်မှုတွေဖြစ်လာမယ်เนาะကောလာဟာလာတွေဖြစ်လာမယ်เนาะနိုင်ငံရေးရအလိုမျိုးပြည်ပခါတွေဖြစ်လာမယ်ဆိုတော့ဒီလိုဟာတွေများဖြစ်လာရင်အတူဒီ3ဖွဲ့ကလက်တွဲပြီးတော့မှเนาะအတူတူကဘယ်လိုမျိုးဖြည့်ရှင်းကြမလဲဘယ်လိုကြော်သွားကြမလဲဘယ်လိုကာကွယ်ကြမလဲစသဖြင့်ဒီနီးလန်းတွေကိုဒီနေ့ဆွေးနွေးမှာဖြစ်တယ် EU ပံ့ပိုးမှုနဲ့အခုလိုအလို့ယုံဆွေးနွေးပွဲကျင်းပတာဟာမြန်မာနိုင်ငံရဲတပ်ဖွဲ့အနေနဲ့ပြည်သူ့အခြေပြုအရက်ဖက်လူဖွဲ့စည်းတွေကြားအခက်အခဲတွေကိုရင်ဆိုင်ဖြေရှင်းရမှာလက်တွဲပူးပေါင်းဖြေရှင်းတဲ့အတွက်ပုံမှန်ထိရောက်မှုရှိလာတယ်လို့မြန်မာနိုင်ငံရဲတပ်ဖွဲ့ကတာဝန်ရှိသူတူကပြောပါတယ်ကျွန်တော်တို့အားလုံးကဟိုပို့ပြီးတော့မှဒီရဲတပ်ဖွဲ့နဲ့မီဒီယာနဲ့အပြင် CSU ပါရင်းနှီးခွင့်အတိုင်းဝန်ပို့ပြီးတော့ခြေပြန်းလာဒါဟာကျွန်တော်တို့ဒီအထူးဖြစ်တော့ကျွန်တော်ဒီရဲလုပ်ငန်းကတိကျလုပ်နေတဲ့ community policing ရဲလုပ်ငန်းဟိုပုံမှုအောင်မြင်မှုတွေဒါတိုးချဲ့တဲ့ခြေလှမ်းတစ်ချက်ဖြစ်တယ်မြန်မာနိုင်ငံရဲတပ်ဖွဲ့မီဒီယာနဲ့အရက်ဖက်လူအဖွဲ့အစည်းတွေအပြန်အလှန်နားလည်မှုယုံကြည်မှုတည်ဆောက်နိုင်ဖို့နဲ့ဖြစ်ပေါ်လာတဲ့အခက်အခဲတွေကိုပူးပေါင်းဖြေရှင်းနိုင်အောင်ကာကွယ်နိုင်အောင်ခုလိုအလို့ယုံဆွေးနွေးပွဲတွေပြုလုပ်တာဖြစ်တယ်လို့ဥရောပသမဂ္ဂကပြောပါတယ်ဒီဒီရဲတပ်ဖွဲ့ကိုအမြင်အမျိုးမျိုးရှိခဲ့တယ်ဒါပေမဲ့ဒီလိုတွေ့ဆုံဆွေးနွေးမှုတွေကတစ်ချိန်လုံးမရှိခဲ့တဲ့အတွက်ကြောင့်တောင်တောင်အထင်မှားအမြင်မှားတာရှိတယ်။သူတို့ဘက်မှလည်းအခက်အခဲရှိတယ်။ကျွန်တော်ရဲဘက်ဖွဲ့စည်းမှလည်းအခက်အခဲရှိတယ်။အဲ့အခက်အခဲတွေကိုကြော်လွှားဖို့ဆိုတာကဒီစဝဲဝိုင်းဆွေးနွေးပွဲတွေအဒီလိုအလို့ယုံဆွေးနွေးပွဲတွေတဆင့်သွားမှပြည်လည်နိုင်တာတွေရှိတယ်။ဥပဒီနှစ်ရက်တာဆွေးနွေးပွဲရနေပြီးတော့ရှေ့လျှောက်ပြီးတော့ကျွန်တော်တို့သုံးဝင်းဆိုင်သွားဖို့အတွက်ကိုပြည်လည်မှုတွေအများကြီးရတယ်ဒါအပြင်မြန်မာနိုင်ငံရဲတပ်ဖွဲ့အနေနဲ့ပြည်သူတွေအတွက်တိကျမှန်ကန်တဲ့သတင်းတွေကိုအချိန်မီတင်ပြနိုင်ဖို့နဲ့ဖြစ်ပေါ်နေတဲ့မှုကင်းဆိုင်ရာကိစ္စရပ်တွေချပြနိုင်ဖို့မီဒီယာနဲ့တလားတစ်ချိန်ခံတွေးဆောင်ပွဲတွေပြုလုပ်သွားဖို့မှုကင်းစုတင်ကာကွယ်ရေးတပ်ဖွဲ့အားစီစဉ်ထားပါတယ်။ကျမခိုင်ပန်းနုပါ